ဒီ2021ကိုကျွန်တော်တို့ဝင်လာပြီဆိုတဲ့အတွက်ကြောင့်2021မှာငွေကြေးရှာဖွေမှုနဲ့ငွေကြေးသုံးစွဲမှုကဏ္ဍဘိုင်းကိုကျွန်တော်ဒီနေ့မနေ့ဆရာလာပွဲစီတို့အခုဒီမှာရှိတဲ့ညီကိုမရမတွေစီမှာကျွန်တော်ဒီခေါင်းစဉ်ကိုကျွန်တော်ဝေငှကြတယ်။ဘာပြောလို့လဲဆိုရင်ငွေကြေးကိစ္စဘိုင်းမှာပြန်ကြည့်ရင်ငွေကြေးကြောင့်လူတွေကတယောက်နဲ့တယောက်ပြဿနာတွေတက်ကြတယ်။ငွေကြေးကြောင့်တိုင်းပြည်တွေရန်ဖြစ်ကြတယ်။ငွေကြေးကြောင့်မိသားစုတွေအမွေဥစ္စာပြဿနာတွေအများကြီးတက်ကြတယ်။ငွေကြေးကြောင့်လူတွေဒုက္ခရောက်သွားတဲ့သူတွေအများကြီးပဲ။ငွေကြေးကြောင့်ကောင်းစားသွားတဲ့သူတွေအများကြီးပဲ။ဒါဆိုရင်ငွေကြေးဟာဖျားတော်မဟုတ်တာအမှန်ပေမဲ့ကျွန်တော်တို့ဒီမနုဿလူသားတွေရဲ့အသက်တာမှာဖျားတဲ့အစွမ်းကြီးသလိုနဲ့ကျွန်တော်တို့ကိုချုပ်ကင်နေတယ်။ငွေမရှိဘူးဆိုရင်ကျွန်တော်တို့ဘာမှလောက်ကင်ရှာဖွေစားတော့လို့မရသလိုအောင်မြင်မှုလည်းမရနိုင်ဘူး။ငွေကြေးရှိမယ်ဆိုရင်ကျွန်တော်တို့လှုပ်ချင်တာတွေအားလုံးလုပ်လို့ရတယ်။အခုကျွန်တော်တို့ပြီးခဲ့တဲ့2020ကိုဗစ်ကာလကြောင့်လူတွေကစိတ်သက်ရေးတာအများကြီးပြက်ပြားကုန်တာကိုကမ္ဘာနဲ့အဝမ်းမှာရောမြန်မာနိုင်ငံမှာရောကျွန်တော်တွေ့ရတယ်။ဘာကြောင့်ဆိုတော့အလုပ်လုပ်ချင်တဲ့အရာတွေအလုပ်မလုပ်ရဘူး။သွားလာခြင်းတဲ့အရာတွေကိုမသွားရဘူး။ mental release တွေမရဘူး။ Now financial ကျွန်တော်တို့ income တွေမရှိတဲ့အခါမှာလူတွေကကြောင်ချောက်ကြားဖြစ်လာတယ်။ဒီကြားထဲမှာ physical disease က sickness တွေကဝင်လာတဲ့အခါမှာလူတွေကယူမတကို suicide လုပ်တဲ့အဆင့်ထိရောက်လာတဲ့ကြောင့်ကျွန်တော်ဒီနေ့2021တဲကိုဝင်ကြမယ်ခရိယန်တွေရောခရိယန်မဟုတ်တဲ့သူတွေရောဘယ်သူပဲဖြစ်ဖြစ်ငွေကြေးကိုဘယ်လိုရှာမလဲငွေကြေးကိုဘယ်လိုသုံးစွဲမလဲအသုံးစွဲမှားပြီဆိုတာနဲ့ဆုံးရှုံးမှုရှိမယ်အသုံးစွဲမှန်ကန်တာနဲ့အောင်မြင်မှုရှိမယ်အဲ့တော့ငွေကြေးအောင်မြင်မှုရှိလာတဲ့အခါမှာဝိညာဉ်ရေးရာဘိုင်းမှာလည်းပဲအများကြီးအထောက်ပံ့ရသွားတဲ့လူရှိတယ်တချို့သောသူတွေကငွေကြေးအောင်မြင်လာတဲ့အခါမှာအထောက်ပံ့မရှိဘူးအဲ့တော့ဒါဆိုရင်ဒီနေ့ကြွယ်ဝချမ်းသာတဲ့ဒီတိုင်းပြည်တွေမှာပြန်ကြည့်မယ်ဆိုရင်ရုပ်ဝတ္ထုဘိုင်းကြွယ်ဝချမ်းသာမှုရှိရတာနဲ့သူတို့ဘာကြောင့်ဝိညာဉ်ရေးရာမှာအခြေအနေကကမောက်ကမဖြစ်နေတယ်လေအခုဒီရပိုင်းတွင်းလေးမှာအမေရိကန်ဒီတရားရုံးဒီတရားရုံးမှာခုနဒီ Methodist ကဘုန်းကြီးတစ်ပါးကသူကဆုတောင်းပြီးတော့အာမင်ပြီးတော့အဆုံးသတ်မယ်ဆိုတာ Amen and a woman ဆိုပြီးမှဆိုတဲ့သဘောကပြန်ကြည့်လိုက်မယ်ဆိုရင်တကယ် Methodist ကဘုန်းတော်ကြီးကိုယ်တိုင်က Amen and a woman ဆိုပြီးမှမစီမဆိုင်တဲ့အရာတွေကိုသုံးလာတဲ့အခါမှာဒီအနောက်နိုင်ငံတွေမှာကြွယ်ဝချမ်းသာတဲ့နိုင်ငံတွေမှာရှိတဲ့တာမန်ခရိယန်ယုံကြည်သူလောက်မပြောနဲ့တကယ် Methodist က Bishop ကြီးကိုယ်တိုင်က Amen and a woman ဆိုပြီးမှသုံးလာတဲ့အရာကိုကြားတဲ့အခါမှာကျွန်တော်နှလုံးသားထဲမှာအင်မတန်ကြေကွဲတယ်။ဒါပြင်ငွေကြေးဘိုင်းမှာလည်းပဲဒီတိုင်းပဲငွေကြေးဘိုင်းကြောင့်ပြဿနာတက်သွားပြီးတော့ငွေကြေးဘိုင်းကြောင့်ရှုပ်ထွေးမှုတွေအများကြီးဖြစ်ကြတယ်။ဒါကြောင့်ဒီနေ့ကျွန်တော်ဒီမှာရှိကြတဲ့မိသားစုတွေကိုကျွန်တော်ကဒါကို spiritual guideline ပေါ့နော် spiritual principle ဘိုင်းတွေကိုကျွန်တော်တို့ကမပြောပြလို့မဖြစ်ဘူးဆိုတာကိုကျွန်တော်ကနားလည်ရတယ်အဲ့တော့ငွေကြေးပြန်ကြည့်မယ်ဆိုရင်မီးလိုပဲမီးကသုံးဆွဲတက်တဲ့အခါမှာကျွန်တော်တို့အများကြီးအသုံးတက်တယ်လို့ပဲမီးကိုမသုံးဆွဲတက်တဲ့အခါမှာတရက်ကွက်လုံးတစ်မျိုးလုံးပြာကျသွားနိုင်တယ်ဆိုတော့ဒီနေ့ငွေကြေးပိုင်းမှာလည်းဒီတိုင်းပဲအဲ့တော့ဒါကြောင့်ငွေမရှိဘူးဆိုရင်ကျွန်တော်ဗာပြောချင်တယ်ဆိုရင်လူဘဝရက်တီလို့မရဘူးဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့အဲ့ဒီငွေကြေးကိုကျွန်တော်တို့ကရှာဖွေတဲ့အခါမှာဘယ်လိုပုံစံမျိုးနဲ့ရှာဖွေရမလဲဆို godly earning ဖျားခင်အလိုတော်နဲ့ညီတဲ့ငွေရှာခြင်းဖြစ်ဖို့လိုတယ်အဲ့လိုဒီကလို့ worldly earning လုပ်မယ်ဆိုရင်တော့ကျွန်တော်တို့ဘာဖြစ်သွားမလဲဆိုရင်ငွေကကျွန်တော်တို့ကိုနိုင်သွားပြီးတော့မြို့သွားတဲ့အခါမှာအဲ့ဒီငွေကြေးကိုကောင်းကောင်းစာဒမနကလက်ကင်တုတ်ထားပြီးတော့ဒူးဆိုင်တဲ့ကိုဆွဲခေါ်သွားတယ်အဲ့ဒီတည်းမှာယုံကြည်သူတွေကခရစ်တော်မသိတဲ့သူတွေရောအများကြီးပဲပါသွားကြတာကဘာနဲ့အဝမ်းမှာဒူးနဲ့ဒီနဲ့ပဲ
ဒါကြောင့်ဒီနေ့မနေ့မှာတမန်ကျမ်းစာထဲမှာကျမ်းပိုက်တွေတော့အများကြီးရှိတယ်သို့တော်ညာလည်းပဲတချို့ပြောသင့်ပြောထိုက်တဲ့ကျမ်းပိုက်တွေကိုကျွန်တော်ကကောက်နှုတ်ပြီးတော့ပြောပြခြင်းတယ်သုတ်တန်ကျမ်းအခန်းကြီး1အငယ်19အရာကျွန်တော်တို့ကြည့်တဲ့အခါမှာတချို့ကျမ်းပိုက်တွေကတော့ဖတ်သင့်ကျွန်တော်ဖတ်သွားမယ်တချို့ကျမ်းပိုက်တွေကတော့မဖတ်တော့သုတ်တန်ကျမ်းအခန်းကြီး1အငယ်19မှာဗာပြောလဲဆိုရင်မတရားသောစီးပွားဟာတဲ့မိမိအရှင်ကိုသတ်ပစ်တတ်ပါတယ်တဲ့မတရားသောစီးပွားဟာမိမိအရှင်ကိုသတ်ပစ်တယ်ဆိုတော့ godly earning မဟုတ်တော့ဘူးဆိုရင်မိမိအရှင်ကိုတောင်မှပြန်တတ်တတ်တယ်ဆိုတာကိုကျမ်းစာကအတိအလင်းပဲဖော်ပြထားတာဖြစ်တယ်သုတ်တန်ကျမ်းအခန်းကြီး7သုတ်တန်ကျမ်းအခန်းကြီး7အငယ်9မှာကြတော့ဘယ်လိုပြောပြရဆိုရင်မတရားသောသူရဲ့တောင်းတခြင်းသည်တဲ့ပြက်တက်ပါတယ်တဲ့ဘရောမအကြံကအထမမြောက်ဘူးဆိုတဲ့သဘောပြောခြင်းတယ်ဒါဆိုမတရားသောသူဆိုတာကဘာလို့လဲမများမမြင်မတရားသောသူတွေကဘယ်တော့မှ godly earning ကိုမရှာဘူး worldly earning ပဲရှာတယ်ဖျားခင်နှစ်သက်တဲ့အလုပ်ကိုမလုပ်ဘူးမတရားသောသူတွေရဲ့အသက်တာမှာလိမ်ဖို့ရန်လည်းဝန်မလေးဘူးသူများကိုသတ်ပြီးတော့သူစီးပွားရပွင့်လည်းဝန်မလေးဘူးသူများဒုက္ခရောက်ခြင်းရောက်ပါစေကိုဒုက္ခမရောက်ရင်ပြီးတော့ကိုကောင်းစားရင်ပြီးတော့ဆိုတဲ့အတ္တဟိတလွမ်းမိုးတဲ့နှလုံးသားပိုင်ရှင်တွေကမတရားသောသူတွေရဲ့အသက်တာမှာတွေ့ရတယ်ဒါကြောင့်မတရားသောသူရဲ့အသက်တာမှာသူလှုပ်သမျှအရာအလုံးသူ့ရဲ့တောင်းတတဲ့အရာအလုံးသူ့ရဲ့လှုပ်ဆောင်တဲ့အရာအလုံးက failure ဖြစ်မှာပဲကျမ်းစာပြောထားပြီလားဒီနေ့ယုံကြည်သူတွေကိုကျွန်တော်ကြည့်တဲ့အခါမှာနှုတ်ကပတ်တော်ကျမ်းစာကြီး out of date ဖြစ်ပါပြီကွာဒါကြီးကိုမင်းတို့ကအမှန်တရားကြီးအနေနဲ့လက်ကင်တုံမထားသင့်ဘူးဆိုပြီးတော့ကဘာနဲ့အဝါမှာရှိတဲ့ယုံကြည်သူတချို့ကပြောလာကြတယ်မယုံကြည်သူတို့ခေါ်တဲ့သာသနာ့ပလူတွေပြောတာကတော့ကျွန်တော်စိတ်မဆိုးဘူးဒါပေမဲ့ယုံကြည်သူတွေကိုယ်တိုင်ကမင်းကျမ်းစာကြီးနဲ့ပဲရှော့ရှော့မတိုင်းပါနဲ့ကွာဒီကျမ်းစာကြီးကနှစ်ပေါင်းများစွာအခုကျွန်တော်တို့အမေရိကမှာဒီမိုကရက်တစ်ကနိုင်မလို့ဖြစ်နေဆိုတော့ဒီမိုကရက်တစ်ကသူတို့ကဘာလဲဆိုလွတ်လပ်နဲ့ဟလာအသစ်အတွေးခေါ်အသစ်လှုပ်ဆောင်ချက်တွေကိုပဲမျှော်မှန်းတဲ့အခါမှာတပြေးပြေး biblical wins ကတွေလွဲလာဥပမာဆိုတော့မတရားသောမိတုံကိစ္စဆိုဒါလည်းသူတို့ကသိပြီးဓမင်းစားရည်စောက်သဘောမထားတာပေါ့နော်ခလေးဖြစ်ကြတဲ့လင်မယားလိန်တူဆက်ဆံတဲ့ကိစ္စတွေလိန်တူလက်ထက်တဲ့ကိစ္စတွေသူတေဝံအတိမပြုတ်လာတဲ့ခါမှာဒါကျမ်းစာနဲ့လွဲသွားတဲ့ကြောင့်တမန်ကျမ်းစာပေါ်မှာအခြေမခံတဲ့အရာအလုံးပျက်စီးမှာအမေရိကန်ကိုတင်ဆောင်တဲ့အခါမှာလည်းပဲအမေရိကန်နိုင်ငံဖြစ်လာရတဲ့အကြောင်းဟာ in God we trust ဆိုတဲ့ရှေးဘိုးဘေးတွေရဲ့ယုံကြည်ခြင်းအားကြီးတဲ့ strong faith ကြောင့်တကယ်ခိုင်မာတဲ့ solid faith ကြောင့်အမေရိကန်နိုင်ငံကြီးကကမ္ဘာတဝန်းလုံးကိုအုပ်စိုးနိုင်တဲ့သူတယောက်ဖြစ်လာသို့တော်ညာလည်းပဲဒီတိုင်းသာဂျိုးဘိုင်ဒန်ကအုပ်ချုပ်ပြီးတော့ဆက်သွားမယ်ဆိုရင်တော့ကျမ်းစာပြည့်စုံလာမယ့်အချက်ကတော့မကြခင်တွေ့ရတော့မယ်အခုစလာပြီဒါကြောင့်ဒီနေ့ကျွန်တော်တို့နောက်ဆုံးသောကာလရဲ့ခရင်ဆုံးရသောကာလချိန်ကာလမှာလူတွေကတရားသောအသက်တာနဲ့အသက်ရှင်တဲ့သူတွေကမရှိဖြစ်ပြီးတော့မှမတရားသောအမှုတွေကနေရာတိုင်းမှာပွားများပြီးတော့ဖုံးလွှမ်းပြီးတော့အင်အားကြီးနေမယ်ဆိုတော့တွေ့ရတယ်ဆိုတော့ကျွန်တော်တို့ဒီနေ့တမန်ကျမ်းစာထဲမှာကြည့်တဲ့ခါကျတော့ godly earning မဖြစ်တဲ့အရာအလုံးကိုမတရားသောစီးပွားလို့သတ်မှတ်တယ်မတရားသောစီးပွားဆိုတာက godly earning မဟုတ်တဲ့အရာအလုံးကမတရားသောစီးပွားလို့သတ်မှတ်တယ်သုတ္တန်ကျမ်းအခန်းကြီး10အငယ်16အရာကြည့်မယ်ဆိုရင်ဖျားခင်အလိုတော်နဲ့ညီတဲ့အသက်မွေးဝမ်းကြောင်းကိုလုပ်ရင်ထာဝရအသက်တာလမ်းထဲမှာကိုယ်ကရှိနေမှာထာဝရအသက်လည်းရမယ်တည်သွားပြီးတဲ့အခါမှာလည်းယေရှုခရစ်တော်နဲ့အတူစိုးစံရမယ်ယုံနဲ့နံမခွဲခင်မြေကြီးပေါ်မှာအသက်ရှင်တဲ့အချိန်ကမှလည်းပဲကောင်းစားခြင်းနဲ့တန်းစင်မြေးဆက်များကို
amwe chanta yare achini di pia kauni bima. The gelo general godly animal when a worldly ani teniame matiago the affecta api affection belong wishame so ye. A pit the best that I don't even the Majanza got your tabby that pit. Though the Jankan said the Angama Pianji, Matiago Amu Mandemia Alon Hare, so shown that the loop your happy that pit. Matiado Siwa Mandemia Aya Alon so shown that the Lujanza got your happy that pit. Though the Jankan sanga Ange Nesane Kone Aya Pianjimesway, Matiado Siwa Share Ingare. Matiago Siwa go Shado Ainda Uzija. Damamole Ainda Uja. Janet me Tazuri, the Ain down long go say and not share. Kana announce beje de janza built habita. Mimi John the ainda longa household member alonga say announce ship kana announce ship janza built habita. I don't that's why general listen we ha we shi jinga apila we sha jin apitala we sha jin the we shi jin the apimo apika ba le so yin a piece of a balance of Deniabi, Edding wish I in the Piange, a load on in, near, see why long am hobusoye, and I give it. Nanga doga, Tamatare, Maloya, so see why long am man the miago, loaded do they alonga Madiago Siwabe. Nanga no ye, you bang one shit. Nangano Malokan as what it imagine. Dario General Dang to be the Alonga Maloya. Korean nigga, Yamanangama, Gabama, Sambia, a pit Piankinga, General Godi Loka Jirema, Tet Tapires, General Nale Zigine. Dano General Dine, we were Shame Daga, we got number Neama, yet the Yama, Mobane Payaga, number the General. We got number nippiam. I don't know where machine got Lune along Mabio Babu. Ancient Mari Rema, Zebo Ngadon, Big Hand Chene, as Zebo Thong Pay, Biabion, Thong Pay, Kayare Chan, Abiozume, Ena Uzi Alebe, to Zenida Ngadon Pin and a chan to Abiozume, Ngadon Top Pin and a chan to say Siazume, not so, Bazebo Mamma Pin and also to sit in our ship. Tuma ba income machine or Busse Posinia. A good alone none chema, Shira lady by Tosa needed Boama. Ain't no Uzi, and now she did never die of the Majanzaga. Say, and now she shit that day, the Bawa Shira Jao. Did initial Babulus a chain of Jarore. Let go Miabro Piangi Shima Sutambo. When machine lily, Piango, Tavi, Miochi lily. We machine lily piang is my Yamina down of Basi Boy Lomas or a down lily. Jerbume. Paitare, the Gaman, the Mia Alo, the suit down in Sure. Aya api alo breakthrough low nene surao. Ena Uzi Danga Matilu Mayabu. Asian Ma Mialebe, Longa Matilu Mia. The Gale General Tinaga. Oh, a low shima, Generoga, which if ye may look tinjad. The show Jarole, Amura Samano, which if ye lay malu tinjad, Masabu. Didn't Amura Sambro, Nade Duri, and Yashi Rube. Didn't a low logura, Nade Duri, Chuet and Neduri, and Yaji Babe Guawad Payago Chiwi, Payari Alodone, and ye affection needed Chima. To knock about Doma, pure a dime, Malonas to Malobu, Loso loaded Due Akadamang, which is Baroma Madiasia. I would not very much by Malokane Yashi, Lokane Yash. Darry said Yoma. Piachi Dadino Adube. The gay Piaki go general cheated as when no about pure day Bajam Maluera. Bajam Matopian Yera.
အခုကျွန်တော်တို့ရဲ့အသက်တာမှာဆင်းရဲခြင်းရဲ့အဓိကအခြေခံအချက်ကကျွန်တော်တို့လှုပ်ချင်တဲ့အရာတွေကိုလှုပ်ပြီးတော့ဖျားလှုပ်ခိုင်းတဲ့အရာတွေကိုကျွန်တော်ကမလုပ်ဘူးနှုတ်ကပတ်တော်ကဘာကြီးပဲပြောပြောကျွန်တော်တို့စိတ်နဲ့တွေ့ရင်လုပ်မယ်ကျွန်တော်တို့စိတ်နဲ့မတွေ့ဘူးဆိုရင်မလုပ်ဘူးအဲ့ဒီလူတွေကငွေကြီးပြတ်တော့တယ်ဖျားခင်လှုပ်ခိုင်းတဲ့အရာတွေကိုလှုပ်တဲ့အခါငွေကြီးမပြတ်ပါဘူးကျွန်တော်တို့ဇနီးမောင်နှံနှစ်ယောက်ဆိုဖျားခင်လှုပ်ခိုင်းတဲ့အရာလှုပ်တဲ့အခါမှာစားစရာဆိုလဲစားစရာငွေဆိုလဲငွေဝတ်စရာဆိုလဲဝတ်စရာဖျားခင်ကျွေးနေတာကိုလည်းဘာမှသိပြီးတော့ထွေတူးဒီလောက်ကြီးလဲအော်ပြောလဲကောင်းတာမဟုတ်ဘူးဒီလောက်လဲဟိုကြိုးစားလုတ်ကင်နေအဲ့လောက်ကြီးလည်းမဟုတ်ဘူးပုံမှန်ပဲဖျားခင်ခိုင်းတဲ့လောက်ဖျားခင်ကဒီနေ့မနေ့ဆိုဆရာလာဖို့ဆရာလာပါဆူတောင်းပေးပါဒီမှာစီဝင်welcome ပဲဖျားခင်တကယ်အခွင့်ပေးလာတဲ့အရာတွေကိုကျွန်တော်ဇနီးမောင်နှံတွေကဘယ်တော့မှမငြင်းဘူးဖျားခင်သွားခိုင်းရင်သွားတယ်စားခိုင်းရင်စားတယ်ကိုယ်အိမ်မှာလာပေးတဲ့အရာဖျားခင်စားခိုင်းတာဒါပေမဲ့ပေးတဲ့အရာတိုင်းကမစားနဲ့တော့သူများပြန်ရှင်းတော့ဒါကြောင့်ကျွန်တော်ပြောချင်တာကငွေနောက်ပဲလိုက်ပြီးတော့ဖျားနောက်မလိုက်တဲ့သူတွေရဲ့ life မှာအရှုံးကြီးပဲခန္ဓာရှုံးတယ်ခဏယောဂရတယ်ကျွန်တော်ဇနီးမောင်နှံတယောက်ကိုဗစ်ကာလမှာတော့ပွေးတော်မှမမိဘူးကိုဗစ်ကောဝေးရောကျွန်တော်ပြောချင်တာနိုင်ငံတော်ပြည် Mark Step ပါဆိုတက်ဖို့လက်စစ်ဆိုစီးဖို့အိမ်ထဲမှာနေဆိုနေဖို့ဖျားကိုတကယ်ကျွန်တော်တို့ကကြောက်ရွံ့ယိုသေးတဲ့သူမှန်ရင်နိုင်ငံတော်အစိုးရမင်းကြီးရဲ့စကားကိုလည်းနာခံတိုက်ရမှာလေအာမင်ဇနီးတွေကယောက်ျားရဲ့ဘဲမှာသွားဆိုမသွားနဲ့ပေါ့ဒါပဲပေါ့ကျွန်တော်တို့ဒီသုတ်တန်28အငယ်22ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာငွေနောက်လိုက်တဲ့သူတွေရဲ့အရှုံးတွေကိုအဲ့ဒီကျမ်းပိုက်မှာစတွေ့ရတယ်အခုကျွန်တော်ပြောမယ့်ကျမ်းပိုက်တွေကငွေနောက်လိုက်ခြင်းအပြင်အရှုံးကြီးရှုံးနေဖြစ်ရဇက်လန်းတွေကိုကျမ်းပိုက်အရာကျွန်တော်ပြောပြမယ်သုတ်တန်28အငယ်22အရာဆိုရင်သူပါရှုံးတယ်ဖျားခင်ကကျွန်တော်တို့ရဲ့နှလုံးသားထဲမှာမနာလိုစိတ်ကိုမထည့်ထားခိုင်းဘူးအာမင်ဖျားခင်ကကျွန်တော်နှလုံးသားထဲမှာမနာလိုစိတ်ကိုမထည့်ထားခိုင်းဘူးဒါပေမဲ့ငွေနောက်လိုက်တဲ့သူတွေငွေကိုနံပါတ်1ထားတဲ့သူတွေကမနာလိုစိတ်ကသူမလိုချင်လဲအလိုလိုဝင်လာဝါနောက်ပြီးတော့ဗာဖြစ်တယ် finally မှာသူဆင်းရဲခြင်းဘဝပြန်ရောက်တယ်အစဘဝမှာတော့ရွှေတွေငွေတွေဝင်းဝါပြီးတော့မှဟာတကယ် credit card တွေနဲ့ဟာငွေအရှမ်းပဲ bank accounting တွေပါနေအရှမ်းနောက်ဆုံးကျတော့ဘဏ်ထဲမှာလည်းဘာမှမရှိဘူးနောက်ဆုံးမှဥပဒေတွေနဲ့ညီစွန်းလာတဲ့အရာမှနိုင်ငံတော်အကုန်သိမ်းသွားမှာဆင်းရဲခြင်းပြန်ရောက်တယ်ဒါတမန်ကျမ်းစာပြောတယ်တကယ်မှန်တယ်နော်လက်တွေ့မှာလည်းဒီတိုင်းပဲတွေ့နေရတယ်အဲ့တော့ကျွန်တော်တို့ဒီမှာသုတ်တန်28အငယ်20မှာကြတော့ဘာပြောလဲဆိုရင်အဲ့ဒီငွေနောက်လိုက်တဲ့သူတွေကတဲ့ငွေနောက်လိုက်တဲ့သူတွေကတဲ့အပြစ်နဲ့မကင်းရဘူးတဲ့အပြစ်နဲ့မကင်းရဘူးတဲ့ငွေနောက်လိုက်တဲ့သူတွေအပြစ်နဲ့ကင်းမှာမဟုတ်ဘူးငွေနောက်လိုက်တဲ့သူတွေကအပြစ်နဲ့မလွတ်ဘူးဆိုတာကငွေနောက်ကိုလိုက်တဲ့ကြောင့်တရားသောစီးပွားလားမတရားသောစီးပွားလားဆိုတော့ तू ကမတွက်တော့ तू ကဘာတွက်လဲဆိုတော့ငွေရရင်ပြီးရောဘာပဲလုပ်လို့အကုန်လုပ်တာအဲ့တော့အကုန်လုပ်တဲ့ခါကျ तू ဘာပြဿနာတက်လဲဥပဒေနဲ့ညှိစွန်းတာပေါ့ဥပဒေနဲ့ညှိစွန်းတဲ့အခါကျတော့အပြစ်ဒဏ်ခတ်ခြင်းခံရနောက်328အငယ်7မှာကျတော့ဘာပြောလဲဆိုရင်အဲ့ဒီခုနငွေနောက်လိုက်ပြီးတော့ငွေကိုပဲတန်ဖိုးထားတဲ့လူတွေကပတ်စံရှိလာပြီဆိုတဲ့ကမှာသူကလည်းနည်းနည်းလူရဝင်လာပြီလူတွေကလည်းသူ့ကိုအားကိုးလာပြီစီးပွားရေးလုပ်ငန်းရှင်တွေကလည်းသူ့ကိုခိုကိုးလာပြီမိခိုးလာပြီအားထားလာပြီဆိုတဲ့ကသူ့ကိုသူပဲဖြစ်တယ်သူတို့စီးပွားရေးနဲ့ပတ်သက်ပြီးတော့တိုင်ပင်စရာရှိရင်ကိုယ်ကိုလာတိုင်ပင်သူ့ကိုသူဘယ်လိုထင်လဲပညာရှိလို့ထင်တာဝါ
ငွေကိုတန်ဖိုးထားတဲ့သူတွေကဥစ္စာရှာတဲ့အလျောက်ရှိလာတဲ့အခါမှာသူ့ကိုယ်သူပညာရှိဆိုတော့သွေးနှထင်ရောက်လာတယ်ဘဝင်မြင့်လာမဘုရားကကျွန်တော်တို့ကိုဘဝင်မမြင်ခိုင်းဘူးနှိမ့်ချခိုင်းတာဘုရားကဘာပြောလဲနှိမ့်ချရင်ငါချီးမြှင့်မယ်တဲ့ဟာလေလုယာမင်းတကယ်လို့မာနထောင်မယ်ဆိုရင်ငါနှိမ့်ချပြမယ်မင်းနှိမ့်ချမျိုးချီးမြှင့်မယ်ကျမ်းစာပြောတာပြီးသားနောက်သုတ္တန်ကျမ်း22အငယ်8မှာကြတော့ဘာပြောလဲဆိုရင်ကိုယ်တည်းစင်ရတဲ့သူတွေကိုအစိုးရတယ်ဆိုတာကဘူကြချမ်းသာတဲ့လူအချင်းချင်းကြတော့ तू ကသိဘူမကြရဲဘူးဒါပေမဲ့သူ့တဲ့စင်ရတဲ့သူတွေအပေါ်မှာကြတော့ तू ကဘူကြတတ်တယ်ဆိုတော့ဒါကကောင်းတဲ့လက္ခဏာမဟုတ်ဘူးတနည်းအားဖြင့်ပြအားခင်မျက်စိရှေ့ပြန်ကြည့်လိုက်ရင် तू အရှုံးပေါ်နေတာဒါကြောင့်ကျွန်တော်ခုနပြောတာအခုကျွန်တော်ပြောပြမယ်ကျမ်းပိုက်တွေဒီအရှုံးပေါ်သောလက္ခဏာတွေအကြောင်းကျွန်တော်ပြောပြမှာငွေနောက်လိုက်တဲ့ငွေကိုနံပါတ်1ဦးစားပေးတဲ့သူတယောက်ရဲ့အသက်တာမှာအမျက်မရှိဘဲနဲ့အရှုံးကြီးပဲရှိတာငွေရှာတဲ့အစပထမပိုင်းမှာသူကဒုစရိုက်ကိုမလုပ်ပေမဲ့ငွေကြေးကြွယ်ဝချမ်းသာလာတဲ့အခါမှာဒုစရိုက်ကိုအပေးလို့လာဖျားကြတကားသေးကျွန်တော်တို့ငွေကြီးပဲရှာပြီးတော့ဖျားကိုဦးစားမပေးဘူးဆိုတနေ့သူဟာအိမ်အောင်ကွဲခြင်းကွဲသွားမယ်သူမဟုတ်ဒုစရိုက်သမားဖြစ်ခြင်းဖြစ်သွားမယ်ဆိုတော့ဘုရားခင်ကြိုမြင်တဲ့ကြောင့်တခါသေးအလုတ်ကိုမပေးတာရှိတယ်ဘလို့ပဲရှာချာကျွန်တော်ငွေမရတတ်ဖြစ်တယ်ကြိုပြီးတော့မြင်တာဘုရားခင်ကမကောင်းတဲ့အရာတွေကိုကြိုမြင်တတ်သောသဗ္ဗညုတရွှေဉဏ်တော်အရှင်ဖြစ်တဲ့ကြောင့်ကျွန်တော်ရှေ့ဖြစ်လာမယ့်အနာဂတ်မှာကြုံတွေ့ရမယ့်အရေးတွေအားလုံးကိုဘုရားခင်အကုန်စီးတာပြလိုက်တာအဲကြောင့်အလုံးလက်မဲ့ဖြစ်ပြီးတော့မှအခါတိုင်းငေါပြီးတော့မှခြေမကန်မိလက်မကန်မိဘဝရောက်အားဘုရားခင်ကျွန်တော်တို့ကိုအကြံရှိတယ်။ဒါကြောင့်ဒေသနာကျမ်းထဲမှာလည်းဒေသနာကျမ်းထဲမှာပြောထားတဲ့ကျမ်းမှာကျွန်တော်ခဏခဏဖတ်ဖူးတယ်။ပြောလေခဏခဏကျွန်တော်ဝင်ငါဖူးတယ်။ဒေသနာကျွန်တော်တို့ဒေသနာခုနှစ်မှာပြန်ကြည့်မယ်ဆိုရင်အယံကောင်းတယ်။ဒေသနာခုနှစ်မှာအယံပဲကျွန်တော်တို့အယံပဲကျွန်တော်တို့စင်ကျင်စရာတွေအများကြီးရှိတယ်ကျွန်တော်တို့ခဏကြည့်အောင်ဒုက္ခရောက်တဲ့အချိန်ကာလမှာဒုက္ခရောက်တဲ့အချိန်ကာလမှာကျွန်တော်တို့ကစဉ်းစားဆင်ခြင်ဖို့ရန်ဘုရားခင်ကကျွန်တော်တို့ကိုဘုရားခင်သတိပေးထားဖြစ်တယ်ဒီမှာကျွန်တော်တို့ဗာပြောလဲဆိုရင်ဒုက္ခရောက်တဲ့အချိန်မှာကျွန်တော်တို့ကဆင်ခြင်ပြီးတော့မှအသက်တာကိုအသက်ရှင်ပြီးတော့နေတိုင်ဖို့ရန်ဘုရားခင်ကကျွန်တော်တို့ကိုအလိုရှိတယ်လို့ဘုရားခင်ပြောထားပြီးသားဖြစ်တယ်အမှုရောက်တဲ့အခါမှာကျွန်တော်တို့ကငြိမ်ဝတ်စွာနေပြီးတော့မှဒုက္ခရောက်တဲ့အချိန်မှာကိုဖြတ်တန်းလာခဲ့တဲ့အရာတွေအားလုံးပေါ်မှာငြိမ်ဝတ်စွာနေပြီးတော့စင်ကြင်အောင်မေ့ဖို့ရန်အတွက်ဘုရားခင်ကအလိုရှိတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ကျန်တဲ့အချိန်မှာကျွန်တော်သွားလာလှုပ်ရှားပြီးမှဒုက္ခရောက်တဲ့အချိန်မှာကျွန်တော်တို့ရဲ့အသက်တာကိုစဉ်းစားဆင်ခြင်ဖို့ရန်ဘုရားခင်အလိုရှိတယ်ဆိုတာတွေ့ရတယ်။နောက်တစ်ခါကျွန်တော်တို့ဒီမှာကြည့်အောင်နောက်တစ်ခါဒီမှာသုတ်တံ19အငယ်20မှာကြတော့ဗာပြောလဲဆိုရင်ငွေကိုဦးစားပေးတဲ့သူတွေရဲ့အသက်တာမှာတဲ့ငွေကိုပဲလိုက်ရှာပြီးတော့ဘုရားကိုနံပါတ်1မထားတဲ့သူတွေရဲ့အသက်တာမှာစကားလိမ်ပြောတတ်တယ်တဲ့အဲ့လိုစကားလိမ်ပြောတတ်တဲ့ကြောင့်သူ့ရဲ့ဘဝတစ်လျှောက်လုံးမှာတဲ့ဘေးဥပတ်နဲ့ကြုံရတတ်တယ်လို့ကျမ်းစာပြောထားပြီးသားဖြစ်တယ်။ဟိုနိုင်ငံတော်အစိုးရမင်းတွေကတော့သွားလိမ်ရင်လိမ်မယ်နော်စီးပွားရေးသမားအချင်းချင်းနဲ့လိမ်မယ်သူအကျိုးမြတ်ရဖို့ရန်လိမ်ပြောတဲ့ကြောင့်သူ့ရဲ့ဘဝအသက်တာမှာဘေးဥပတ်နဲ့ပဲကြုံတွေ့ရမယ်လို့ကျမ်းစာပြောထားတယ်။နောက်သုတ္တန်အခန်းကြီး7အငယ်15မှာပြန်ကြည့်ရင်သူကငွေရတပ်ဖို့နဲ့ကြံတဲ့ငွေလောဘရှိတဲ့ကြောင့်သူနဲ့မရင်းနှီးတဲ့သူတွေကိုငွေကြီးအာမခံတယ် surety ပေါ့ငွေကြီးအာမခံတဲ့ကြောင့်ကျမ်းစာပါပြောအဲ့လိုအာမခံတဲ့သူတွေရဲ့အသက်တာမှာတဲ့အလွန်နာလိမ့်မယ်လို့ကျမ်းစာပြောထားတယ်ခရိယန်တွေလှုပ်ကြတယ်ကျွန်တော်အောင်လို့မဆုံးဘူးကျမ်းစာပြောတယ်အာမမခံနဲ့သင်အလွန်နာမယ်လို့ပြောထားတာသူ့ကိုယုံလို့အာမခံလိုက်တယ်
နောက်သူကပြန်မပြီးတော့ကိုကစိုက်ပြရမှာငွေပမာဏနည်းနည်းနဲ့အာမခံပြဿနာမရှိပေမဲ့ကို့မှာမရှိတဲ့ငွေပမာဏကိုအာမခံပြီးအိမ်မှာရောင်းပေးရမှာနေအိမ်မှာပြောက်သွားမယ့်သဘောရှိတယ်နောက်တော့ကျွန်တော်တန်းစာမှာပြောတုတ်တန်10 22မှာပါပြောလဲဆိုရင်အကယ်၍ကျွန်တော်သုံးစွဲနေတဲ့ငွေကြေးတွေကျွန်တော်တို့ပိုင်ဆိုင်တဲ့အရာတွေဟာဘုရားခင်ပေးတဲ့ဥစ္စာမှန်ရင်ဝမ်းနေခြင်းမပါဘူးဘုရားပေးတဲ့ဥစ္စာမှန်ရင်ဝမ်းနေခြင်းမပါဘူးတကယ်လို့ကျွန်တော်ပိုင်ဆိုင်ထားတဲ့ကျွန်တော်ရှာဖွေထားတဲ့ဥစ္စာကဝမ်းနေခြင်းတွေစကားများခြင်းတွေနဲ့ငိုယိုခြင်းတွေနဲ့ပူဆွေးခြင်းတွေနဲ့ကြုံရင်အဲ့ဒါမှတ်တာဘုရားပေးတဲ့ဥစ္စာမဟုတ်ဘူးသုတ်တန်10 22ကဖျားပေးတဲ့ဥစ္စာဒီဘရောမှာဝမ်းနေခြင်းနဲ့မကြုံတွေ့စရာဘူးကျမ်းစာပြောထားပြီးသားအကယ်၍ကျွန်တော်ကငွေကြေးကိုပဲဦးစားပေးပြီးတော့ဖျားကိုဦးစားမပေးရင်1:6အငယ်9က10မှာဘာပြောလဲဆိုရင်ကျွန်တော်တို့ကအပြစ်သွေးဆောင်ခံရမယ်အဲ့ဒီအပြစ်ကကျွန်တော်တို့ကိုဖမ်းမိသွားမယ်အဲ့ဒီဗမ်းမိသွားတဲ့တတ်မဲ့တဲ့ဒုစရိုက်တဲမှာကျွန်တော်တို့ကပျက်စီးပြီးတော့ဘဝပြတ်သွားမှာနောက်ဆုံးကျွန်တော်တို့ရဲ့ယုံကြည်ခြင်းကပျောက်သွားမယ်ပြီးတော့ဘာဖြစ်လဲဆိုကျွန်တော်တို့ဘဝအသက်တာမှာပူပန်ခြင်းတွေကဝင်လာမှာဖြစ်တယ်ဒါဆိုရင်အခုကျွန်တော်နေကုန်းချုပ်တော့မယ်ကျွန်တော်တို့ရဲ့ဘဝအသက်တာမှာဒီ2021မှာဖျားပေးထားတဲ့ကောင်းကြီးမင်္ဂလာနောက်တဲ့ဖျားပေးမဲ့ကောင်းကြီးမင်္ဂလာတွေကိုဘယ်လိုထင်းထင်းသုံးစွဲမလဲကျွန်တော်အဲ့ဒါပြောရင်းနဲ့ကျွန်တော်နေကုန်းချုပ်မယ်ဖျားကကျွန်တော်တို့ကို income ပေးပြီးဆိုတာနဲ့ support ကိုဖယ်ဖို့မမေ့ပါနဲ့နည်းသည်ဖြစ်စေများသည်ဖြစ်စေဖယ်ဖို့မမေ့ပါနဲ့ဦးသည်ဖယ်ဖို့လည်းမမေ့ပါနဲ့ဦးဖွားတိရစ္ဆာန်ဖယ်ဖို့လည်းမမေ့ပါနဲ့အဲ့ဒါကိုယ်နဲ့မဆိုင်ဘူးဘုရားနဲ့ဆိုင်နောက်ဒုတိယချက်ကျွန်တော်အကြံပေးချင်တာဘာလဲဆိုရင်ဘုရားခင်တန်ရှင်းသောဝိညာဉ်တော်ကလှူခိုင်းတဲ့အခါကြီးရှိတယ်ကိုကမလူခြင်းဘူးကိုညံနဲ့စဉ်းစားပြီးတော့ကိုကမလူခြင်းဘူးတန်ရှင်းသောဝိညာဉ်တော်ကလှူခိုင်းတယ်သူလူခိုင်းတာမှန်ရင်သူတာဝန်ယူတယ်အဲ့ဒါကိုကျွန်တော်ကနားလည်အောင်တန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ကိုပေးဆိုရင်ဘုရားခင်ကသူပြန်ကောင်းကြီးပေးခြင်းတဲ့ကြောင့်အစာပွားခြင်းတဲ့ကြောင့်ဘုရားခင်ကျွန်တော်တို့ပေးခိုင်းတာဖြစ်တယ်တကယ်လို့သူမပေးခိုင်းမဲ့အရာကိုကျွန်တော်သွားပေးမိဆိုတော့ဘာမှပြန်ရအောင်မဟုတ်နောက်တစ်ခုကအမှုတော်ဆောင်များကိုကျွန်တော်တို့ကပုံမှန်လူဒန်းနေဖို့လိုတယ်လိုတာတဲ့ပို့ပြီးတော့ကျွန်တော်တို့ငွေကြီးပိုင်းမှာသုံးစွဲဖို့ရန်မစင်စားနဲ့ကျွန်တော်တို့လိုအပ်တဲ့အရာတွေကိုသုံးစွဲဖို့ရန်ဘုရားကအလိုရှိတယ်ဘုရားပေးကြတဲ့ကောင်းကြီးတဲ့တစ်ခါလေကျွန်တော်တစ်လအတွက်ပေးကြတာကိုကတပတ်အတွက်သုံးပြမယ်ဆိုရင်တော့ကြံတဲ့သုံးပတ်ဒီကျွန်တော်တို့ဒုက္ခဆင်းရဲခြင်းနဲ့နေရတဲ့အချိန်ကာလဖြစ်လိမ့်မယ်နောက်တစ်ခုကျွန်တော်စဉ်းစားဖို့ရန်ဘာလဲဆိုရင်အရေးကြီးတဲ့အရာသုံးစွဲခြင်းနဲ့အရေးပေါ်သုံးစွဲခြင်းကိုခွဲခြားတတ်ဘယ်အောင်ကျွန်တော်ဦးစားပေးမလဲအရေးကြီးတာကိုအရင်သုံးမလားအရေးပေါ်ကိုအရင်သုံးမလားအဲ့တော့တခါတည်းကျွန်တော်တို့မတင်မှတ်တဲ့အရေးကြီးတာကနေရာတိုင်းမှာအရေးကြီးကြတယ်သို့တော့တခါတည်းကျွန်တော်တို့မမျော်လင့်ထားတဲ့အရေးပေါ်ကိစ္စတွေကြုံလာတတ်တဲ့ကြောင့်အရေးပေါ်ကိစ္စအတွက်သုံးဖို့ရန်အတွက်ငွေကြေးတွေဖယ်ထားဖို့လိုတယ်မကိုင်းစနေဖြစ်မယ်ဖြစ်နေမယ်လို့ဘယ်သူမှမမျော်လင့်ဘူးတခါတည်းအမှုအရေးကြီးနေဖြစ်မယ်ဒါတွေမဖြစ်ဘူးလို့ကျွန်တော်ကဥမာအိမ်ဆက်ဖို့အရေးမကြီးတာအရေးကြီးတယ်အကားဝယ်ဖို့လည်းအရေးကြီးမယ်နော်ဒါစီးပွားရေးလုပ်ငန်းတွေရင်းနှီးဖို့အတွက်အများကြီးသို့တော်ညာလည်းပဲအရေးပေါ်ကြုံလာတဲ့အရာတွေဝင်လာတတ်တယ်ဒါတွေကိုကျွန်တော်တို့ကငွေကြေးကကိုယ်ကစုဆောင်းထားတတ်ဖို့ရအရေးကြီးတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီကျမ်းမာရေးအတွက်လည်းကျွန်တော်တို့ကဂရုစိုက်ဖို့လိုတယ်အဲ့တော့ဒီကျမ်းမာရေးမကောင်းရင်စေဝါအားဖြင့်ကုန်ကြမဲ့အရာတွေခွဲစိတ်မဲ့အရာတွေအတွက်ငွေကြေးကလိုအပ်တယ်တခါလေချွတ်တော်သူတွေကအဲ့ဒီအတွက်ဥပမာဆိုမသားစိတ်ကအစပေါ့နော်ဘာမှမစင်စားဘဲနဲ့ရှိသမျှအကုန်သုံးတဲ့အခါမှာမသားစိတ်လည်းမရှိနော်ကျမ်းမာရေးစိတ်လည်းမရှိဘာမှမရှိတဲ့အခါမှာတကယ်ကျမ်းမာရေးလည်းမကောင်းအောင်သူများစီကချီးပြီးတော့ operation လုပ်ရတဲ့အဆင့်ဆိုရင်ဒါ minus ပြသွားပြီ
ဒါကိုကျွန်တော်ကအမျော်မြင်နဲ့တိတတ်ဖို့လိုတယ်နောက်တစ်ချို့သောသူတွေရဲ့အသက်တာမှာငွေကြေးရှိလာပြီဆိုတာနဲ့ပါဇက်အလိုလိုက်ပြီးတော့မှအလွန်ကျွံစားသုံးတဲ့အရာတွေဝယ်ချမ်း shopping mall သွားပြီးတော့နော်ဝယ်ချမ်းတဲ့အရာတွေကအင်မတန်ပဲကျွန်တော်တို့ဖျားပေးတဲ့ကောင်းကြီးမင်္ဂလာကိုမထိန်သိမ်းတက်ရရောက်ပါလေအဲ့တော့အပူတွေမသုံးဘဲနဲ့လိုတာပဲသုံးဖို့နောက်တစ်ခုကကျွန်တော်တို့ကငွေကြေးသုံးစွဲတဲ့အခါမှာကျွန်တော်တို့ဥပမာဆိုတော့အရှင်မကခင်မွန်းတဲ့ကိုအာမကူပဲနဲ့ခင်မွန်းတဲ့ကလည်းယောက်ျားကလည်းပဲဇနီးကိုအာမကူပဲနဲ့သားမီးတွေကလည်းမိဘကိုသူတို့ရဲ့လိုအပ်ချက်တွေကိုအာမကူပဲနဲ့အဲ့တော့မိဘတွေကလည်းသားမီးတွေထောက်ပံ့မဲ့အရာကိုအာမကူပဲနဲ့ဘုရားခင်ကိုအားကိုးဖို့လိုတယ်ဘုရားခင်ကိုအားကိုးတဲ့အခါမှာဘာစီးပွားရေးလုပ်ရမလဲဒီစီးပွားရေးလုပ်ငန်းမှာဘယ်လောက် invest လုပ်ရမလဲဘယ်သူနဲ့စီးပွားရေး partner တွဲလုပ်ရမလဲဘာစီးပွားရေးလုပ်ငန်းများလုပ်ရမယ်ဆိုတာဘုရားခင် kinds of business ကိုဖော်ပြလိုက်တယ်။ဘာကြောင့်လဲဆိုရင်ထာဝရဘုရားခင်အကြံပေးတတ်တဲ့ဘုရားတိုင်ပင်လို့ရတဲ့ဘုရားဒါကိုကျွန်တော်တို့မသိတဲ့ခရိယန်အများကြီးရှိတယ်။တခါတည်းစိတ်ရှုံတွေးနေတယ်။တခါတည်းကျွန်တော်ဆိုတချို့လုပ်တဲ့ຢာတွေအမားတွေရှိတယ်။မစာရေးတာဖြစ်ဘာဖြစ်တခုဆုံးပြတာဖြစ်မှားသွားပြီဆိုတော့ကျွန်တော်ညင်ဝတ်စွာနေပြီးတော့ဘုရားခင်ကိုဆုတောင်းတဲ့အချိန်မှာမှားသွားတဲ့အရာတွေကိုတန်ရှင်းသောဝိညာဉ်တော်ကဖော်ပြတဲ့အချိန်မှာပြန်ပြီးတော့ correction ပြန်လုပ်လို့ရတယ်။ဒါကြောင့်ဒီမှာရှိတဲ့မိသားစုတွေအားလုံးကျွန်တော်တို့ဒီ2021မှာငွေကြေးနဲ့ပတ်သက်ပြီးတော့မှစင်ကြင်သုံးဆွဲတတ်ဖို့အရေးကြီးတယ်။ငွေဆိုတာကမရှိမဖြစ်အရေးကြီးတာမှန်တော်ညာလည်းပဲကျွန်တော်တို့ရဲ့အသက်တာမှာငွေကြေးကို biblically မသုံးဆွဲတတ်ဘူးဆိုရင်တော့ကျွန်တော်တို့ကျမ်းစာပြောတဲ့အတိုင်းပြည့်စုံလာပြီးတော့ကောင်းစားတဲ့သူကကောင်းစားသွားမယ်ဒုက္ခရောက်တဲ့သူကအကြီးကြီးဒုက္ခရောက်သွားပြီးတော့မှနောက်ဆုံးလူနဲ့ဝေးရကြွရကိုရှောင်ပြေးတဲ့ဘဝဖြစ်သွားနိုင်ပါတယ်ကာယနာသည်အာဘေလကိုတတ်လိုက်တဲ့အခါမှာသူဟာတစ်ချိန်လုံးပြည့်ရတော့သူဘဝရောက်သွားသူလိုပဲဖယားစကားနားမထောင်တဲ့ကျွန်တော်တို့ဘဝအသက်တာမှာကာယနာလိုပဲဟိုလှုပ်လဲရှားမလို့ဒီလှုပ်လဲရှားမလို့ဇနီးနဲ့ပဲဆက်ပေါင်းရမလို့နောက်အိမ်အောင်ပဲပြုရမလို့ဒီအိမ်မှာပဲနေရမလို့အိမ်ရောက်မလို့အခြားနေရာပဲပြောင်းရမလို့ဒီတငယ်ချင်းနဲ့ပဲဆက်ပြီးတော့စီးပွားရေးလုပ်ရမလို့နောက်စီးပွားရေးပါတနာအသက်ပဲရှားမလို့ဆိုတော့ကနာမငြိမ်နဲ့စိတ်လှုပ်ရှားတဲ့ပြည့်ရသူဘဝမရောက်စေဖို့ရန်ကျွန်တော်တတိပေးပါတယ်အရောက်စီတိုင်းပုံမှာဖျားခင်ကောင်းကြီးပေးပါစေအာမင်